မင်္ဂလာပါရှင်ဒီနေ့ပေါ့နော်ရုံးသွားမယ်ရက်ပေါ့နော်အင်္ဂါနေ့ဆိုကျွန်မရုံးသွားတာများတယ်ရုံးမှာ customer appointment တွေသွားလုပ်တယ်ပြီး agent တွေကိုကူညီတယ်agent တွေနဲ့တွေ့တယ်ပေါ့နော် plan တွေချရတယ်အလုပ်ကိစ္စလေးတွေလုပ်တယ် follower လေးတွေလုပ်ကြရတယ်ပေါ့နော်အဲ့လိုလုပ်မယ်လို့ရည်ရထားပြီးမှဒီနေ့နေမကောင်းဖြစ်သွားတယ်ဝစ်ဆိုင်ပါတွေတနခါကြီးလည်းလိမ့်ပြီးသွားပြီဘယ်လိုဖြစ်လို့နေမကောင်းတာလဲဆိုတော့စိတ်ကြောင်းလဲပါတယ်ညပေါ့နော်ညကရန်ကုန်မှာငလင်လုတ်တယ်ငလင်လုတ်တဲ့အချိန်မှာကိုကအိယာထဲမှာဆိုတော့လှုပ်သွားတာတော့တီးလိုက်တယ်ဒီဘယ်လိုပြောမလဲအရေးတိတတာတော့မသိဘူးပေါ့နော်ဒါပေမဲ့ကျမကဒီပြီးခဲ့တဲ့ match လာတုန်းကငလင်လုတ်တုန်းကဓာတ်လီအပေါ်ထဲမှာဆိုတော့လေအရင်စိတ်လှုပ်ရှားပြီးတော့ကလေးတွေလည်းပါတော့ vibration တန်မခံနဲ့ကျမဓာတ်လီကစီအမြဲတမ်းမူးတယ်ပေါ့နော်ကျမထင်တယ်ကျမအာယုံကြောသမားဖြစ်မှာပေါ့နော်အဲ့တော့ကျမခေါင်းကိုက်တယ်ခေါင်းကိုက်ပြီးတော့လူကမလန်းဆန်းပေါ့နော်ဒီအတွေးတွေရဲများသွားတယ်ပြီးတော့ကိုကအမကန်ကိုစလဲဆိုတော့လေမီးအမကန်နေအကာအကွယ်တွေငလင်းအာမကန်နေအဲ့ဒီအကြောင်းတွေလဲတွေးလိုက်တာပေါ့နော်တွေးလိုက်တဲ့အခါကျတော့နေမကောင်းပြီမငါဒီနေ့တော့ဒီအကြောင်းလေးတော့ငါပြောအောင်မယ်ပေါ့နော်ဆိုပြီးတော့ဒါလေးပြောပြခြင်းဖြစ်ပါတယ်ကျမတို့တွေပေါ့နော်ကျမလည်းပြောတာပါကျမဒီတိုက်ခန်းကိုမီးအမကန်ယူပြီးကျမတို့တိုက်ခန်းကျင်းတာအောင်နော်ကျင်းတော့ဒီ standard rate နဲ့သွားတာပါလို့ဆိုတော့အမျိုးသားကတော့မီးအမကန်ယူဖို့ပြောထားတယ်ဒါပေမဲ့ကျမကလည်းမယူဘဲနဲ့ပေါ့နော်တကယ်လို့ကိုတခြားအခန်းကျယ်ရွှေ့တဲ့ခါကျယူမယ်ဆိုပြီးလှုပ်ထားတာပေါ့နော်အမကန်ကိုတော့နားလဲပြီးမယ်ကားကြတော့ကားအမကန်ထားပြီးမယ်တိုက်ခန်းကိုတော့မီးအမကန်မထားဖြစ်သေးဘူးမီးအမကန်တော့သွားလို့ရမယ်ပေါ့နော်အတွေးလေးပေါ်လာတယ်နောက်တစ်ခုကအသက်အမကန်ပေါ့နော်ဘာလဲဆိုရင်မနေ့ကလည်းအဲ့လိုကျမတို့မင်္ဂလာစည်းမှာမီးအကြီးကျယ်လောင်နေမင်္ဂလာစည်းနာကနှင်းစီလမ်းမှာပေါ့နော်ဒါဆိုရင်ကျမတို့တွေကအာမကန်ဆိုတာကဖယ်လို့မရအောင်ကျမကြားဘူးတယ်ကျမအတိတယောက်ပေါ့နော်သူတို့ရဲ့ဒီမီးယာမာကန်မင်္ဂလာစည်းမှာသူကမီးယာမာကန်ထားတယ်မီးယာမာကန်တို့ဒီကျမိုက်အာမာကန်တို့မတော်ကားအာမာကန်တို့ကတနှစ်တော်တွေမှာဘာမှမဖြစ်ကိုသွေးနဲ့ပတ်စံကုမ္ပဏီကယူသွားတာဖြစ်ခဲ့မှရော်ကြီးရတာပေါ့နော်အဲ့ဒီအမျိုးသမီးကလည်းအဲ့ဒီမီးယာမာကန်သူသွေးလာတာကြာပြီဆိုတော့ဘာမှမဖြစ်ဘူးဆိုပြီးတော့သူမသွင်းလိုက်တာဒါပေမဲ့အဲ့ဒီမသွင်းတဲ့နှစ်ပေါ့နော်အာမာကန်ကြီးမသွင်းတဲ့နှစ်ပါပဲမင်္ဂလာစည်းကမီးလောင်တယ်အဲ့တော့သူ့မှာပြန်ပြီးတော့ဘာမှပြန်မရအောင်ဆုံးရှုံးမှုလေနော်အဲ့တော့ဘာကြောင့်အာမခံထားတာလဲအာမခံကနေပြီးတော့တကယ်ဆုံးရှုံးမှုဖြစ်ပမာဏပြန်ရတဲ့အတွက်ကိုယ့်ရဲ့ဆိုင်ကိုပြန်ဖွင့်နိုင်တယ်ကိုလုံနိုင်တဲ့အရာတွေပေါ့နော်ကျမတို့ဒီမန်လေးမှာငလင်တုံးကလည်းမီးအာမခံမှာတဘာဝဘေးပေါ့နော်ဒီငလင်းအာမကန်တွေဝယ်ထားတဲ့လူတွေကအိမ်ကြီးပြန်စောက်နိုင်တဲ့အာမကန်ကြီးနဲ့ပေါ့နော်အခုကျမိုက်အာမကန်ဆိုလဲအဲ့လိုပဲကျမိုက်အာမကန်နဲ့စိတ်ကူးနိုင်တယ်ပေါ့အများကြီးမဟုတ်တော့ကိုယ့်အတွက်ကပေါ့နော်ရင်းစားပြန်ရဒါတွေကိုသိစေချင်တာအဲ့တော့မီးအာမကန်တွေကျမိုက်အာမကန်တွေကတကယ်လိုအပ်လို့ကျမတို့ announcement လုပ်ပြီးတာဖြစ်ပါတယ်ဒါအာမကန်သဘောတရားကိုလည်းသိစေချင်တာကျမဆိုဒါအသွေးတွေအများများနေတော့ကောင်းအဲ့တော့ပေါ့နော်ကျမပြောချင်တာကဖြစ်လာတော့မှလှုပ်ထားတာတဲ့ဆိုင်ကြိုတင်ပြင်ဆင်မှုလှုပ်ထားတာအင်မတန်ကောင်းတယ်ပေါ့နော်ဒါလေးကိုကျမအကြံပေးချင်ပါတယ်ရှင်